ထိုင်းအနေပညာလောကကထေတန်ထိုင်းကဗျာမင်းသမီးများမြန်မာနိုင်ငံရဲ့အိန္ဒိယနိုင်ငံတနင်္ဂနွေဖြစ်တဲ့ထိုင်းနိုင်ငံရဲ့ရုပ်ရှင်နေရာဆိုရင်အရှိတအအစပြည်သူတွေရဲ့အပိချစ်ခင်မှုကိုခိုင်မာရရှိထားပါတယ်ရှင်။ထိုင်းနိုင်ငံရဲ့ရုပ်ရှင်ကားတွေဟာဇလန်ဇိုင်ကောင်းမွန်မှုတယောက်ဆောင်တွေရဲ့ပြည်ပြင်းတဲ့တယောက်ဆောင်မှုတွေနဲ့ပြည်သူတွေကိုစိတ်ကြည်နှံ့မှုအမြဲပေးနေတာလည်းဖြစ်ပါတယ်။ထိုင်းအိန္ဒိယလောကမှာလည်းကာဗျားတွေကအတော်နေရာယူလွတ်မှုထားပါတယ်။ကာဗျားတွေဆိုတော့အသားဖြစ်ဖြူချစ်စရာကောင်းပြီးရုပ်ချောချောတွေဖြစ်တဲ့ပြင်ဘာသာစကားကလည်းနှမျိုးအထက်တက်ကြပါတယ်။ဒါကြောင့်ထိုင်တန်ထိုင်းကဗျာမင်းသမီးတွေကဘယ်သူတွေလဲသူတို့တွေဘာလိုမျိုးတွေနဲ့ဆက်ထားလဲဆိုတာကိုကြည့်လိုက်ကြရအောင်ပါရှင်။နံပါတ်1ရရအပြုံးချွချိုလေးနဲ့ပြိသက်တွေကိုဖန်ဆားထားတဲ့ရရရဲ့နာမည်အရင်ကတော့ Ura Saraspan Bound ဖြစ်ပါတယ်။အတိတ်ပဲကတော့ထိုင်းနိုင်ငံရဲ့သမီးပြိုးလို့အတိတ်ပဲရပါတယ်။အားလုံးကတော့ချစ်စနုံးနဲ့ရရလို့ခေါ်ကြပါတယ်။ဘာလို့ရရဆိုပြီးခေါ်ကြတယ်လဲဆိုရင်တော့ရရရဲ့အဖေဟာအိုရာဆာရာဆိုတဲ့ထိုင်းတန်ကိုမှန်အောင်မထွက်တယ်လို့ရရလို့ခေါ်ပြသွားတာဖြစ်ပါတယ်။ရရကို1993ခုနှစ်မတ်လ18ရက်နေ့မှာထိုင်းနိုင်ငံပတ်တရာမှာမွေးဖွားခဲ့တာဖြစ်ပါတယ်။အဖေကအနော်ဝေးလူမျိုးဖြစ်ပြီးတော့အမေကတော့ထိုင်းလူမျိုးဖြစ်တဲ့အတွက်ရရဟာထိုင်းနော်ဝေးကပြားမှလည်းဖြစ်ပါတယ်။နမန်နဲ့ Friend Ranita မြန်မာပြည်သူတွေနဲ့တင်းတင်းနေရှိတဲ့ထိုင်းအမင်းသမီးတွေထဲမှာတော့ Brand Ranita လည်းပါဝင်မှာဖြစ်ပါတယ်။ချစ်ဖို့ကောင်းပြီးတယောက်ဆောင်တဲ့နေရာမှာလည်းပြည်ပြင်းလွန်းလာကြောင်းလူကြီးလူငယ်မျိုးအားပေးကြတဲ့မင်းသမီးလည်းဖြစ်ပါတယ်။သူမနာမည်အရင်ကတော့ Ranita Teacher ဖြစ်ပြီးတော့ Nickname ကတော့ Brain လို့ခေါ်ကြပြီးသူမကတော့1996ခုနှစ်နိုဝင်ဘာ10ရက်နေ့ထိုင်းနိုင်ငံဘန်ကောက်မှာမွေးဖွားခဲ့ပါတယ်။သူမမှာဂျာနင်းဆိုတဲ့သူမထက်အသက်တနှစ်ကြီးတဲ့အကိုတယောက်လည်းရှိပါတယ်။သူမရဲ့အဖေကအီတလီလူမျိုးဖြစ်ပြီးအမေကတော့ထိုင်းလူမျိုးဖြစ်ပါတယ်။တယောက်သွေးလည်းရောဆက်သူဖြစ်ပါတယ်။သူမအသက်3နှစ်အရွယ်မှာသူမမိသားစုနဲ့အတူအီတလီကိုပြောင်းရွှေ့နေထိုင်ခဲ့ကြပြီးမြေသူမအသက်14နှစ်အရွယ်မှာထိုင်းကိုသူမတယောက်ထဲပြန်လာခဲ့ပါတယ်။တကယ့်ကိုတက်တိခဲလေးပါပဲ။သူမကတော့2013ခုနှစ်ကထွက်ရှိခဲ့တဲ့သူရဲကောင်းတို့ချက်ပုံမြင့်ဆိုတဲ့ဇလန်တွင်းနဲ့လူသိများအောင်မြင်ကြော်ကြလာခဲ့ပြီးသူမထွက်ရှိသမျှဇာတ်ကားတွေမှာအောင်မြင်ဆုံးလို့လည်းပြောလို့ရပါတယ်။သူမကအသက်16နှစ်မှာ Channel 3ရဲ့မင်းသမီးအဖြစ်နဲ့ပေါ်ထွက်ခဲ့ပြီးတော့သူမအသက်18နှစ်နဲ့ပဲရိုက်ကူးခဲ့တဲ့သူရဲကောင်းတို့ချစ်ပုံမြင်ကဟာလည်းအထူးရည်ပန်းစားခဲ့ပြီး Friend ကအသက်ငငယ်နဲ့အောင်မြင်တဲ့အနုပညာရှင်တယောက်ဖြစ်ခဲ့တာဖြစ်ပါတယ်။နံပါတ်3 Gaming မင်းသမီး Gaming Campbellin ဟာဆိုရင်တော့ Germany နိုင်ငံမှာမွေးဖွားခြင်းပြင်ခဲ့သူဖြစ်ပါတယ်။သူမအသက်9နှစ်မှာတော့သူမရဲ့မိသားစုကထိုင်းနိုင်ငံကိုပြောင်းရွှေ့ခဲ့ပါတယ်။သူမရဲ့ Nickname ကတော့ Gaming ဖြစ်ပါတယ်။သူမကဂျာမန်နာမည်လည်းရှိပါတယ်။ဂျာမန်နာမည်ကတော့ Gambling and Voldemort လို့ခေါ်ပါတယ်။သူမကို1992ခုနှစ်ဇန်နဝါရီလ22ရက်နေ့မှာမှုဖွားခဲ့ပါတယ်။သူမကအသက်10နှစ်ကလေးက Molded တယောက်အနေနဲ့အနုပညာလောကမှာစတဲ့အလောက်ကင်ခဲ့ပါတယ်။နောက်ပိုင်းမှာတော့တချင်ဗီဒီယိုတွေ TV ကြော်ငြာတွေမှာပါဝင်တယောက်ဆောင်ခဲ့ပါတယ်။သူမကအရင်ကချစ်စရာကောင်းတဲ့ဂျာမန်မှာကြည်ပြင်းပြီးထိုင်းမှာအရွယ်ရောက်မင်းသမီးဖြစ်လာသူဖြစ်ပါတယ်။သူမက2010ခုနှစ်မှာရိုက်ကူးခဲ့တဲ့ Tarot Hamlita ဇာတ်ကားမှာမင်းသမီးဖြစ်တယောက်ဆောင်ရင်းနဲ့နာမည်ကျော်ကြားလာခဲ့ပါတယ်။သူမကဘာသာစကား၃မျိုးကိုပြောဆိုနိုင်သူရဲ့ပါ။ဂျာမန်၊အင်္ဂလိပ်နဲ့ထိုင်းဘာသာစကားတွေကိုကောင်းစွာပြောဆိုနိုင်ပါတယ်ရှင်။နံပါတ်၄ Devika Devika လို့ဆိုလိုက်ကြတဲ့ပြည်သူတွေရဲ့အရင်နှမ်းမှာဆွေးညိစေနိုင်တဲ့ထိုင်းမင်းသမီးတက်လက်ဖြစ်တည်ကြမှာပါရှင်။သူမကထိုင်းရုပ်ရှင်တော်တော်များများမှာဦးဆောင်မင်းသမီးအဖြစ်နဲ့ပါဝင်တယောက်ဆောင်ထားပါတယ်။2013ခုနှစ်ကရိုက်ကူးခဲ့တဲ့ဟာတရုပ်ရှင်ဇာတ်ကား Big Mac မှာတော့ပြည်သက်နှစ်သက်အားပေးမှုအများဆုံးရရှိခဲ့ပါတယ်။နောက်ထပ်2015ခုနှစ်မှာလည်း Head Attack ဟာတရုပ်ရှင်ဇာတ်ကားလေးမှာပါဝင်တယောက်ဆောင်ချပါတယ်။ Devika က Time Belgian ကပြားမလေးလည်းဖြစ်ပါတယ်။နံပါတ်5 Laliza Lisa က1998ခုနှစ် Match La 29နှစ်မှာမူဖွားခဲ့ပြီး Blackwing အဖွဲ့ထဲမှာအငွေဆုံးအဖွဲ့ဝင်ဖြစ်ပါတယ်။ထိုင်းနိုင်ငံဘန်ကောက်မြို့မှာမူဖွားခဲ့တဲ့ထိုင်းမလေးဖြစ်ပြီးငယ်နေမိကတော့ပရမ်ပရီယတ်မနိုဘန်ဖြစ်ပါတယ်။နောက်ပိုင်းမှာတော့လာလီဇာမနိုဘန်လို့ပြောင်းလိုက်ပြီးတော့အနုပညာနာမည်ကတော့လီဇာစ်လို့ပဲအတူကခေါ်တင်ခဲ့ပါတယ်။လာလီဇာဆိုတဲ့နာမည်လေးရဲ့အတိတ်ဘယ်ကတော့ချင်းမြမြောက်စားခံရသူလို့အနက်အဖွင့်နိုင်ပါတယ်။သူမဟာတူတဲသောသမီးလေးဖြစ်ပြီးတော့ထိုင်းလူမျိုးမိခင်နဲ့ဆွစ်ဇာလန်နိုင်ငံသားပထွေးဖြစ်သူတို့ရဲ့ပြုစုပျိုးချမှုနဲ့ကြည်ပြင်းလာရသူဖြစ်ပါတယ်။မိခင်ရဲ့ဒုတိယအိမ်တော်ဖြစ်လို့သာပထွေးလို့ဆိုရပေမယ့်လီဇာအတွက်တော့ဖခင်ရင်းနဲ့မခြားသူတစ်ယောက်ဖြစ်ပါတယ်။နံပါတ်6 Chom Bon Arara Arara ဆိုတဲ့နာမည်ရင်းကတော့ Arara A Hackett လို့ခေါ်တယ်လို့ Arara Alberta Hackett လို့လည်းခေါ်ပါတယ်။သူမကို Chesno နဲ့ Chom Bon လို့လည်းလူသိများကြပါတယ်။သူမကထိုင်းနိုင်ငံမှာအင်မတန်ကြော်ကြားနာမည်ကြီးတဲ့တယောက်ဆောင် Molder အစီအစဉ်တင်ဆက်သူတစ်ဦးလည်းဖြစ်ပါတယ်။သူမကို1981ခုနှစ်ဇွန်လ28ရက်နေ့မှာမူဖွားခဲ့တာဖြစ်ပြီးအခုဆိုရင်တော့အသက်42နှစ်ရှိပြီဖြစ်ပေမယ့်လှပအမှုပြုဆဲဖြစ်ပါတယ်။ Chom Bon က Time ပြည်ချင်းလာကိုကပြားမှလည်းဖြစ်ပါတယ်။အဲ့ဒါကြောင့်သူမရဲ့လှဟာတာမထက်ပို့ထူးကြပြီးဆွဲဆောင်မှုအပြည့်ရှိပါတယ်။
fashion ဘီယံမှာအဖြစ်တင်စားခံရတဲ့သူမကတော့ငယ်စဉ်ကတည်းကတယောက်စာမင်းသမီးဖြစ်လာတာမလို့လက်ရှိမှာလည်းအကြီးအကျယ်ဆုံးထိတ်တန့်မင်းသမီးလည်းဖြစ်နေပါဗျ။ချွန်ပွန်အာရာရာရဲ့ကြော်ကြမှုကလွန်စွာမြင့်မားတာကြောင့်ဝေကြီးများစွာပေးချေပြီးငှားရတဲ့သူတွေလည်းဖြစ်ပါဗျ။သူမကတော့ပြည့်ပြည့်စုံတဲ့မိသားစုဘဝလေးကိုလည်းပိုင်ဆိုင်ထားသူဖြစ်ပါတယ်ရှင်။